နေတာတက္ကသိုလ်ဘုရားရဲ့အလုပ်အဓိကဟာဒီအလုပ်ပဲဖြစ်ဒါပေမဲ့ဘုံသင်္นีတွေကတော့ရှေးခေါင်းသင်္นีတွေနဲ့ကွာလိုက်မယ်နော်ရှေးခေါင်းစာသင်္นีတွေကတော့ကျမ်းပေါ်မှာဝုတ်ပြီးတော့ဒူးတုတ်ပြီးတော့ကျမ်းကိုဒူးနဲ့တရောင်စစ်နဲ့ထုတ်ပြီးတော့နော်ပေရီပရပိုက်တွေနဲ့နောက်ကြတဲ့စာအုပ်တွေနဲ့အဲ့ဒါသင်သားတာပါဠိနဲ့မြန်မာနဲ့ဘုရားပါဠိမြန်မာရောဆွဲပြီးတော့အင်္ဂလိပ်လိုသင်သွားကြတယ်ဒါဟာသာသနာတော်အလုတ်ကိုအလုတ်လုတ်ပုံပြုပြင်ပြောင်းလဲခြင်းနဲ့တိုးတက်လာခြင်းကိုနည်းနည်းလေးအကြံပြန်လေးပြောပြတယ်အဲ့တော့ပထမတဝါကျွတ်တန်ခါ900တပတ်တခီးကျွတ်မြတ်စွာဘုရားကဘယ်ကျွတ်လဲလို့ဆိုတော့မှတ်တာကပ္ပာသီကတော်အုပ်ကိုကျွတ်တယ်ပဲလေကပ္ပသီကတော့ထဲတစားဘုံလာထဲမှာရောက်တယ်လို့ဘုန်းကြီးတို့ခမ်းမန်းတယ်ဇောဘုံလာပြီလောက်မှာရောက်တယ်ခေပံဆိုသစ်ပင်ရိပ်တစ်ခုမှာတပါးတီးတီးအနာယူပြီးတော့နေနေတော့ဘုရားအနာမှာလူ30ဓာတဝဝင်လှန်တဝဝင်နဲ့ရောက်လာကြတော်တဲ့ဗနာဘုရားအနားယူနေတုန်းမှာဓာတဝဝင်လှန်တဝဝင်တဲ့လူတွေရောက်လာအဲ့ဒီလူတွေကအကုန်မူးနေကြတယ်မူးနေတော့မြတ်စွာဘုရားကိုရောမြတ်ကကြည်တယ်စဉ်းစားတယ်ဒီလူတွေဘယ်ကလာကြတာလဲဘုရားညံတော်တဲ့ပေါ်လာတာကောသလတိုင်းကလာကြတာမင်းသားပေါင်း3ချက်မလောက်ကြရလဲလို့ဆိုတော့ခင်ဗျပြပြောရင်နော်မိုးကုံတဲ့အချိန်လေးမှာဗကေးရှင်းထွက်တယ်အပျော်ထွက်ကြတယ်29ယောက်ကဇနီးမယအိမ်တော်ရှိတယ်တယောက်မှအိမ်တော်မရှိဘူးလူပြိုအဲ့တော့29ယောက်သောညီကိုတွေကအိမ်တော်မရှိတဲ့လူပြောကိုပြောတယ်ဟေ့ကောင်မေဘွားက၆တွေ့တယ်ကွာမိမတယောက်ငှားခဲ့ငှားလို့ရတဲ့မိမတယောက်ငှားသွားတော့တယ်မှာပြောပမှုသအိပ်ပြောကုန်ကြပြောပမှုပြီးတော့ပြီးအိပ်လို့ပြောနေတော့အိပ်ကောင်းတော့ငှားလာတဲ့မိမကကျောက်စီပရမယာကြီးပါတယ်တန်လျက်ပရမယာကျောက်စီတဲ့တန်လျက်ကြီးပါခိုးပြီးတော့အဲ့ဒီမိမထွက်ပြေးတယ်အဲကနိုးတော့အမှုသမားတွေမူးမူးယူးယူးနဲ့ဟဲငှားလာတဲ့ကောင်မလည်းပြေးပြီးလဲဝတ်တန်စာတွေလည်းပါသွားတယ်လိုက်ဟာဆိုဓာတ်တွေလှန်နေလဲလိုက်ကြတာဗျာအဲ့တော့ဒီလိုလေးပြောမယ်တကမကွေမိသား3ချိန်မိမပြောက်ရှာတယ်ပေါ့အလုံးသောတကကြီးတွေမိသား3ချိန်ဗာပြောက်အေးနော်ရှာနေကြတာသူနည်းနဲ့သူပဲမိမပြောက်ရှာတဲ့ကောင်တွေမိမမတွေ့ဘူးဘုရားသွားတွေ့တယ်ဒါလေးကအဆင်ပြေသွားတာရှာပွေရာတွေမကောင်းဘူးရေဝဲချက်တွေမကောင်းဘူးဒါပေမဲ့တွေးတာကသိကောင်းနေတယ်မိမမတွေးဘူးဘုရားသာတွေးဓာတဝဝဲလှန်တဝဝဲနဲ့တယောက်မှဥမချောက်ရှူရှူရှဲရှဲနဲ့ဟိဟောက်ပြီးတော့ဂေါရမဗုဒ္ဓကိုမေးကြည့်ရင်ကောင်းမယ်တဲ့ဘုရားကိုမေးမလို့လဲတို့ကထေကဒီကနေ့13ရက်ခင်းထားတာတောင်ရိုးတော်တိတ်သေးတယ်နော်မနေ့ပြေကညနေဆောင်ကြရဟိုကောက်နေတိုင်းနေပါပဲတော်ရဲမှာလှမ်းဘူးပြီးတော့လဲနေတဲ့ကောင်နေလို့နေမှာပဲလာပြီနေဆိုပို့ဆိုးပေါ့
Kita seni di, no, segunanya lah. Era benda tu je dega. Aji tu benda kan, biasa biasa. Si makubeh ni dah kain biru, merah kuai. Abinu bande ekan ekhain bade yadi. Oh, si biasa korma. Bema dia dorai syok duara, madu ilai pula. Medari badu go bamele, piyago, bema dia yang syok duara, madu ilai dalalu, meni. No? Piyane madore megongo, piyadwa mera. Dobyale yangka, Odebi, Didebi, Yagdwa, Hobya Bali, Bali, Lohi. Kura, Bhaima, Mya, Shila, Dilo, Bhikama, Labu, Dere. Eina, Mya, Biu, Dela. Eina, Mya, Biu, Bulu, Biola, Yaha, Kura, Rupa, Va, Soshom, Bhi, Dilo, Kawale, Lade. No. Laga, Yi, Ma, Akkan, Kaba, Kwa, Hala. Laga, Yi, Ba, Ba, Pien. Kanne. Daya biasa biar hobi deh di tanah dekuma. Andi Buddha ayang logo. The whole one is a totally blind. Kebaya dekulohak kan ini. The new kota wibadadi. Only few has their eye of wisdom. Nenelive binyamye long shire, didana shire, dhammabada ma paja. Laga makkane re luga bomyare, mye long shire luga baphele, nenelive. Kolo dhose, medhari lunyani mohoku, payare dwini ragu, payajang, dayajang, dangajang, mabyovene, ba, mima la mire. Mima diyao dwilai laare. Payah madui rabam sih, payah madhi rabam sih. Enak payah babiwa. Tuhrehi mana ada yang biolo ya mana? Era jauh alam nale mana yang biolo mampir. Tuhrehi supaya melayu guruosu payah biorane hume. Madu busurale babi le leina. Asal nafas go lawa, mana syawa kebab, digene je ni le, diluweshi. Dua le biar, le guru biar, ya bermale ayam ima, ya bershabi dulu ayam lupa. Mudah bulu biar biar ni le, abi ayah le leh dah gua. Ya kau dah question pun, no, mungkin biar lah mungkin. Hey, Kauni, can I listen? I would like to ask you a counter question. Piyana mekongle ngam mechen. Mero bhaasya le, mehmaasya le. Dhangi minya dhava kumara kadama nukha dhuma gavara. Yawa dhome eithin gavidhi yata, yawa adana gavidhi yata. Bema biar syara ne, kukhana biar syara, beham ya dale, beham ego, no? Bashara ne, bashara, bema biar syara ne, kanda biar syara, beham ya dale, kau leh dek question. Ane cima muda mat dong jeiga, beham ego bawa, konsentrasi tu, tengah rasa beham ya. Yasa biaya megon deh ma, megon deh ma, mana dong sih bapsi dale? Concentrate, no? Madha. Ino dek do jangdari, dek do sare ma concentrate pih ni bolol. Concentrated mind, it's a very powerful. Concentrate pih ni re, seidi barale takusir. To penetrate the truth, Amadeyahu balau nai le, Pauk 20 minai le.
အဲ့တော့ဒီနေ့လက်ချာမှာဒါပဲအဲ့တော့ဘုရားရဲ့မိဂုံနဲ့ကွန်စန်ထရိတ်ဖြစ်သွားတဲ့အချိန်ကွန်စန်တိတ်ရဆိတ်ဆိုင်သွားတာပေါ့စိတ်ကလေးဆိုင်သွားတဲ့အချိန်မှာမေတ္တာသုံးကြိမ်ဖြေလိုက်ကိုယ့်ကိုယ်ကိုရှာရမြတ်တာပေါ့ဘုရားအဲ့ဒီအချိန်အလုံးအမှုပြည်ပြီဘာဖြစ်ပြီလဲ လောကကြီးတစ်ခုလုံးအမှုတွေပြေကြပါစေဆိုတာဘုန်းကြီးတို့ဆုတောင်းရမယ်အမှုမပြေသမျှအမှန်ကိုမသိဘူးဒီလောကလုံးကမှုပြီးတော့ကန်းနေအမှုပြေသွားတယ်ကိုယ်ခန္ဓာကိုယ်ရှာတာမြတ်တာဘောဆိုတော့အဲ့ဒီမှာအကုန်လုံးသူ့ကြည့်ငှက်ကြည့်နေရှက်စနုံလို့ဖြစ်ပြီးတော့ဓာရီချလှန်နေချ เมตตาทั้งใจใหญ่ใหญ่ยัดทวบีหรอล่ะดาฤหลั่นนี่อกုံลงบาเพลไล่บีแหละชาไล่บียินจี้ๆสาต้ายเปาะดาขึ้นโลเปาะยินเนาะบาแหละเล่นแน่ชกုံบีสิเปี้ถ่าเนาะเออ concentrated mind is a very powerful to penetrate the truth ดาลีหมัดถ่าสู้ใส่ต่อใส่ดี အမှန်တရားကိုဖောက်ထွင်းဖို့ရန်အလွန်တကူကြီးပါလေအဲ့ဒါကြောင့်နိုင်ငံဟွန်းယောက်ျားမိန်းမအားလုံးထိုးသမိတ်ညီညာကြီးပွဲစဉ်နဲ့နေကြတဲ့ယောက်ျားမိန်းမကြီးကိုမောင်နှမအားလုံးစူးစိုက်သောစိတ်ဓာတ်ဖြင့်နော်မှန်တရားကိုဖောက်ထွင်းပြီးတော့ညီညာကြီးတိဆောက်နိုင်ကြပါစေလို့တို့များဆုတောင်းအပ်မယ်မှန်တရားရှာမရရင်ညီညာကြီးတိဆောက်လို့မရ အဲ့တော့ဟိုလူသုံးချိတ်ကမိမရှာတာဖျားတွေ့တယ်လို့ပြောတဲ့နေရာမှာစကလုံးတို့ကနည်းနည်းမြင့်လိုက်ချက်ဟယ်လိုဝီသောဒီနဲ့ဝီမုတ်တိကိုတွေ့သွားတယ်ပြောရင် without degradation of the life သူတို့ဘဝတန်ရှင်းသွားတယ် Vimodika liberation from the bondage of the plastic craving. Dana lova ye anang pwe ma dururari bhabhi jabi le lom yao jabi. Khanda vyao shiara gu miyasabhya eri niyama hor. Khanda ma nyansai bhiro anisa mi aungji durulive. Khanda ma nyansai bhiro bhago bhi aungji le. အနေဆာကိုမြောင်ကြီးအရှိတဲ့အမှန်ကိုတွေ့လို့အလုံးလွတ်မြောက်ကြတယ်။သတ္တဗံတချို့သဂရဂံတချို့အနာဂံတချို့ဖြစ်တယ်။ယန္တာတယောက်မှမဖြစ်ဘူး။သုသွားတဲ့လူငယ် 30 လူကောင်းဖြစ်တဲ့ပေါ့နော်။အယောက် 30 စုတာမို့လို့ဝဲကီလို့ခေါ်မယ်ဟဲ့။ အယောက် 30 တို့ရဲ့အစုဝေးကိုဘာခေါ်မလဲလူကောင်းသူကောင်း 30 စုမိတာမို့လို့ဘဒဝေကီလို့ခေါ်လိုက်မယ်ဘာခေါ်မလဲအေးလူကောင်းသူကောင်း 30 တို့ရဲ့အစုဝေးကိုဘဒဝေကီခေါ်လိုက်ယန္တာဖြစ်ဖို့ရန်အတွက်ဘုရားဓမ္မကမ္မထံအာတုဒ္ဒနီးစနစ်တောင်း ချစ်စရာကောင်းတဲ့အချက်ကဘုရားနောက်ကရှောက်မလိုက်ကြဘူးဗျာတပည့်တော်တို့အရတ္တမေအရတ္တဘုရားအတွက်ကျင့်တော်မယ်ဆိုပြီးတော့ပါဝါကိုကြွတယ်တဲ့ရန်သုံးချိတ်ကပြောပဲကြွတယ်ကိုသိနာရုပ်ရဲ့အနိနာကပါဝါမဟုတ်ဘူးအဲ့ဒါဝေးတယ်ရာဇဂိုရဲ့အရှိမြောက်နားမှာပါဝါပူရိ ဆိုတဲ့မြို့တစ်မြို့ရှိတယ်အဲ့ဒီတော့ဘာဝပူရိမတရားနှလုံးချင်းသုံးလို့နေနေကြတာစာကိုရှေ့နောက်ထောက်ပြီးတော့ဘုန်းကြီးတို့ခံမှန်းကြီးတယ်ခုနှစ်နှစ်လောက်ကြာသွားတယ်တပန်းမယန္တာမဖြစ်ကြဘူးခုနှစ်နှစ်လောက်ကြာတော့ဘုရားကဘယ်ရောက်နေပြီလဲလို့ဆိုတော့အဲ့ဒီခရီးစဉ်မှာကတော့နော်
ကပ္ပတိကတောဟုကနေမဒဝဂိသုံးချိန်တွေ့ပြီးတော့ဘုရားကဥရဝေလပြန်ချွတ်တယ်။ရသေတထောင်ကိုချွတ်ပြီးတော့ရသဇောချွတ်တယ်။ရသဇောကနေကပိလဝောချွတ်ကပိလောကနေမဟာဝုံတော်ချွတ်ခရီးချွတ်ရင်ချွတ်ရင်နဲ့ရသဇောမဝါဆုရသဇောမဝါဆု ခေါနဝါမြောက်တော့မြတ်စွာဘုရားကသာဝတိရောက်တယ်။ ญาติสาวพญากรามเนี่ยกล้วยกว่าตัวละ9นิดนิพพานจาตัวไปผิดเนี่ยยะหันต้องเฉิกก็โดตยาธุแล้วเป็นไม่ติดผู้กว่าพญาไปไล่แต่นี้สนิทอันใดขึ้นน่ะเว้ยญาติสาวพญาเนี่ยไม่ตุยยาดาแล้ว9นิดนิพพานตองชี้ตัวไปพญาแล้วตุยขึ้นเนี่ยตยาธุแล้วเป็นยะขึ้นเลยสุบิแล้วปาวากะนี่ถั่วลาจ๋า ရင်းကျပါပါကထွက်လိုက်တာနောက်တနေ့ဝါဆိုဥသာရောက်တယ်သာဝတိကိုမမီဘူးတာကိတနဲ့ပဲတဝါဆိုရပြန်ရောတာကိတကဝိသကတိဆောက်တဲ့မြို့တာကိတမှာဝါကတ်လို့နေနေတဝါရင်းလို့သုံးတယ်သောသင်္ကန်းနဲ့ပင်ပန်းစွာနေကြရတယ်ဒုက္ကရောတိတာကိတကဝါချွတ်တော့ သာဝတိကိုခရီးဆက်တာကုလို့တစားမုံနော်လမ်းမှာမိုးတွေကသီးခံစွာရွာချတော့သင်္ကန်း၃ခုနှစ်ဝှက်ထားစဉ်းစားကြည့်လေသင်္ကန်းတွေကလည်းဆွေးရေကဆိုးမိုးတွေကဆိုးရွှဲဘုရားထံမောက်ရောက်တော့အေးမိပြီးတော့အကုန်လုံးပင်ပန်းနေကြတယ်ဘာသာဝဲကြီး၃ခု အဲ့ဒါရဇမုံဘုရားနဲ့သာဝတိမှာတွေ့တဲ့ထိုအချိန်နဲ့ဘုရားကအဲ့ဒီကိုယ်တော်သုံးချိန်ရဲ့သင်္ကန်းရှားပန်းမှုပင်မမှုကိုအကြောင်းပြုလို့အနုဇာနာမိဘေကဝေပုရိမဝတ္တံဟောထာနံကတိနံအထရိတောဟောတာညာတို့ပထမဝါချွတ် တရင်ကျကလည်းခရီးထွက်တဲ့ကိုယ်တော်ဒီသောမုံလာပြီးအထိတရင်ကျလာပြီးတဲ့သောမုံလာပြီးဒီတလတလအတွင်ခရီးသွားတဲ့ကိုယ်တော်ဒီချမ်းချမ်းသာသာသင်္ကန်းလေးသက်သက်ရရလက်လက်ဆက်ဆက်နဲ့ခရီးသွားနိုင်မှုလှူချသင်္ကန်းလှူချအဲ့ဒီသင်္ကန်းကိုကထိန်လို့ခေါ်တယ်ကတိနာဇီဝရခေါ်တယ်ဘယ်မှာခွင့်ပြုတယ်လဲလို့ဆိုတော့သာဝတိမျိုးဇေရဝံเจ้าမှာ ခွင့်ပြုတယ်။ဒါဆိုဘုရားခုနကဝါ။ဒကာမကိုရဲ့ကထိန်သမိုင်းအချင်းချုပ်ကလေးဟုတ်လား။အဲ့ဒါစားရဲမှာရှာလို့တော့မတွေ့ဘူး။ဘုန်းကြီးထင်တာကတော့ပထမဆုံးကထိန်ဒကာဟာအနာတပိန်ပဲဖြစ်မယ်။သူကြောင့်တည်းမှာကတိခွင့်ပြုတာ။အနာတပိန်နဲ့သူ့ရဲ့ဇနီးတဲ့ပုံညလက္ခဏာဒေဝီတို့ဟာ ပထမဆုံးကထိန်တကဖြစ်လိမ့်မယ်လို့ခမ်းမရဘူး။အဲ့တော့ဤဒေသနာကိုအနှဲ့ချုပ်လိုက်တော့ကထိန်ခွင့်ပြုခြင်းနဲ့ကထိန်လှူခြင်းတို့ကထိန်သင်ကလက်ခံခြင်းတို့ထက်ဘုန်းကြီးပိုစိတ်ဝင်စားတာကရှာဖွေမှုအကြောင်းကိုပိုစိတ်ဝင်စား ပါဠိလိုပြောရင်ပရိယေသနာပြောကြပရိယေသနာ2မျိုးရှိမယ်ညှပ်ဖြင့်သောရှာဖွေခြင်းနဲ့မုံမြတ်သောရှာဖွေခြင်းဘယ်လိုရှိလဲအနရိယပရိယေသနာရဲ့အရိယပရိယေသနာရဲ့လို့ပရိယေသနာ2ပါ အနရိယပရိယေသနာဆိုတာကကောမသောကပရိဒေဝဒုက္ခဓမ္မနတ္တတွေအပြည့်ရှိနေပါလျက်နဲ့အဲ့ဒါပဲထပ်ရှာရင်အနရိယပရိယေသနာဟောပါမင်းသောသုံးရိပ်မင်းမပြောက်ရှာတာကအညာဆုံးသောရှာခြင်းသာဂရိကုမှာပြင်းနေတဲ့ရေရင်သောကလွတ်ဖို့ရှာ ပရိဒေဝရေပြည့်ရှိနေမှသိရေပရိဒေဝမှာလွတ်မြောက်ဖို့ရှာ
Sadi jadi berana dekari ya bibi soye era lumia pusha. Era ya without di gono se do batan si ye na without di. Sadi jadi berana malumia yego syara go malaja aria beri yedana malay. Dema begawe beri yedana anari yasa beri yedana. Hari yasa beri yedana tau dan surama biasa biasa khobare syani napa enali ne bohiro niko cobare bohiro deka umba ko busi de dabra ko menika debi deka kemari ko ma bibi sono ya bida de karo alo tebo pau bi bare le toka pipo pri dewa pipo duka domrata pipo deka alo Lolau nabi, hari itu kan beri dewa duka domena dama lomi aku, anju mande, syabui jawa, pada bagi nanti tuji berani jenah, konani jenah, ya nama pihu, payat pihu tawati layla, tawati jodoh kiri dengan kanju lule pihu dengan li lebi lecima lurega. Lala sanzan pitoare mula, lala sanzan pitoare cima, biasa biaga enam merdeka tau dan era hora. Tandra sura sila bihe, mero mabhi pura bama masih mabhi pura anakane yahanda ame, mayele mabhi pura beda durake. Maya seda agonglo bhyabhura dhukha dhamanatha agonglo bhyabhura mabhyabhura ka bhane bhala anagane yahandala. Era yashiriya swadha tantrama dhabhyabhura dhabhyabhura ngobhura nabhura obhura dhibhura chedhuna dwebhura khwebhura adwe jodhe mjanabhi. Era eri tantraya sewanyi the cycle of continuity of sorrow and suffering. Eri sewanyi go digani phyapho joda ja anna madega dedana horo dedana wadani tandra sewanyi yashi liya bongo hoja ramude dedana ni gau bisong he kama bada wegi deida madha Tauji itu pada wagi yana dosi arahadang atau wakin yang datumnya itu tanpa pun itu kau zua madu saya udah mujale kau tadi. Era tawe di mak, nara benjau negaji. Ne jamaji punya lekna dewi ro dengan katalupo, dengan mangkoro dosi uro lekten dengan kainla inaya, poyi time berago lekso, tangga a dengan ludaya, gay alam kamu ya bampori lekso raja, sembia, biarbi ro dosi. Kandawan Lesa Dengyue Bhuwasa Soya Banti Dukha Nirodha Desa Nibhan Chandago Limyan Zwa Myanma Byubaya Jain Ajonga Idengango Vipadana Akademi Chaundai Nai Puri Ma Wa Kayaudha Mujayue Puri Ma Wa Ma Tabyaudha Mujado Nangaro Shemyado Anidhi Ngawa Yaja Zeyan Yisei Tan Yue, Bhinei Bhan Bhyo Maliya, Kathengi Moya, Ludhan Vahyi,
ဤကာမုသည်ဘောရိညာဤအထာအပဖြစ်ပါစေသတည်းအေနိယသာကဒဂါကြီးတွေထပ်ကဒဂါကြီးထပ်လာကသင်္ကန်းယူပြီးတော့အဲ့ဒီအနေနာသံဃာတပါးပါကအဲ့နနေတဲ့ကိုရောသာကလည်းတန်ကြီးကပဲအဲ့ဒါဘုကောင်းရတာဒီရပြီကြုံပြီကဲရေအလူကျတဲ့တရားအလူလှူနော်ကဗျာကာရကလက်ခံအဲ့ဒါလေးလောက်ဓမ္မကောင်းရဲ့မိသားစုစုံရင်ပို့ကောင်းတော့အဲကမ္မကိုထားလိုက်ကလည်းဘုရားတိုင်ပေးဦးမယ်ကြိုက်တာအရှင်ဘုရားသိမ့်ပေါင်းတရားတန်ဖိုးရှိသောပစ္စည်းတော်ကိုစကိုင်းတောင်တစ်ခုဝါဆိုကြသောယဟန်သာမဏေသူရသီလချင်းယောဂီပုဂ္ဂိုလ်တသောင်းကျော်တို့အားတောင်းရည်သုံးရည်ဆေးကြောရည်ဖြင့်မသွေလန်းဖြာချမ်းသာပါစေခြင်းအကျော်ခါသီရကူရည်အလူတော်အားတရာပွေးဖြူပေးလူပါ၏ဤကောင်းမှုသည်မိဆက်တပါးတို့ဤငြိမ်းအေးရာနိဗ္ဗာန်ဤအထောက်အပံ့ဖြစ်ပါစေသတည်းသာဓုနေကိုရတာပေသင်္ကန်းတွေလှူတဲ့အစီအစဉ်ကသံဃာတွေတပါးစီကြွလှုံမှာမဟုတ်လားအေးကောင်းပြီသံဃာတော်ရှင်မြတ်များအာဟုတ်ပြီဒီလိုရှင်လှူတဲ့အစီအစဉ်ပါတယ်အေးကောင်းပြီလှူတဲ့ဒါရှင်ပါတရားအတွက်ဝတ်ဆုံးတရားလှူတော့သံဃာတော်ရှင်များအလူရှင်များကိုဗဒနာထား32ခုအရဆယ်မျက်နှာအနန္တဆက်ကြဝလာအနန္တသတ္တဝါများဝိပဿနာအကယ်ဒမီကျောင်းတက်ကြီးပတ်ဝန်းကျင်နဲ့ဇကိုင်းတောင်တန်းမြင်ရမမြင်ရတဲ့သတ္တဝါအလုံးတို့မေတ္တာပို့တော်မူကြရန်ဖြစ်ပါれယသနုဘာဝတောယခာနေဝဒသန္တိဘိန္ဒနာယံမိစေဝနုယောဇန္တောရတိန်ဒီဝမဒန္တိတောသုကံသုပတိသုတောသဗ္ဗံကိဉ္စီနပတတိဧဝမတိဂုဏုပေတံပရိဒန္တံပနာမဟေကရဏီယမထကုသလေနာယန္တသန္တံပဒံပိသမေသသေကောဥဇောသသုဇောသသဝဇောသသမုဒ္ဒဝနာတိမာနိ
Tandautakosa tubarosa abhagaisosa tanahuka hodi Tandainariyasa nipakosa abhagabha kuletva nanu gaita Nasa gauda masare gaisi ina venyu pare upavadeya Tukhita vakhevina hondu tapatada pondu tukhita da Yekesi bana buddha di datawa davarawa navadeta Dikawa eva manda mesi maradaka nukadula Deidawa eva arida eva dure vatandiyavi dure Buddha vatam vedi vatapata dapondu tukhidada Na baro baraniko vidha na di minyidha kadasi na gengsi Vyaro dana badika dinya ninya minyata dukha besiya Madaya daniya bodha mayudhaika bodha manurake Evamitabha buddhe dhukmanatham bhavaye ambarimana Medesatabha lokatamai manatham bhavaye ambarimana Audandosa diriyensa atambadam aviramatapadam Daidansara nidhino vadhyano yavadata vidamaita Edanta dindidhi abhyama medan viharamidamahu Daidensa nupakamadila vadata ninatambano Kamedhu viniya gedana izadu gabadaya punaredi Idibhito bhagavarahantamadambhuta Vaisasaranathambano dukata loka vidu Anodara purita dhammadharati Tadhadeva manodhanambhuta bhagava Vekhada bhagavadadama Tandedhika akalika Eipadika paneika Besadam vedidabha vinyohi Tavadeipanna bhagavata dhavagatanga Usavadeipanna bhagavata dhavagatanga Nyayapadeipanna bhagavata dhavagatanga Tamisaipadeipanna bhagavata dhavagatanga Yadidhan sadari purita yugani adha purita bhukala Ita bhagavata dhavagatanga Ahuneya bahuneya Dekhineya inzalikraniya Anodara bhunyakhetan lokata Ewa bhudantara dhanandamantangan sabhikava Vayāvā sambhidhattam vālomā hāntā nāhidhati Mahākārunikā nātā hidāyā dhābhā pāninā Puridhavā pāramidhābhā pādhāntā bodhī modhāmā Edenā desā vēsenā dhotite hodhū dhābhādā Sayāntā bodhīyā mūle dhajānā nādhī vodhānā Ewa mevā sayā hodhū sayā dhū sayā mingale Aparasita balenge dite buddha vipokale Abhite ke tapa buddhana eka paddha pamodhati Tunekhata dhubhengalan tapa paddha dhukhautita Tukana dhumukhautosa dhuyaitan bhyamasaritu Parekhina kaya gama vasa gama parekhina Parekhina pada gama panedite parekhine Prakhina nikadvana labhanda de prakhine Deyadalada dhukhita virona bhuta tadane Aroga dhukhita hota tadabhehi nyatibhi Deyadalada dhukhita virona bhuta tadane Avira dhukhita hota tadabhehi nyatibhi Deyadalada dhukhita virona bhuta tadane Anika dhukhita hota tadabhehi nyatibhi Deyadalada dhukhita virona bhuta tadane Abhyabhisa dhukhita hota tadabhehi nyatibhi
Tiyadalada dukhida virana bauda tathane Adhoka dukhida hota tahatabehi nyadibi. Dekamakuru izakwekaya. Bheda alo kaumbu apangpomya bhyanda laiswaja. Simyado bhaya tadadila saga bhenya le bhyado daya anyyamya tashija bhagavata bhyadami rado di Tadhamma dhombhya Paya dhadhanara Ashikhaya Ditanzeya Yisaitanlaya Binaibham yomanga Vipadhana dekato Chaundainai Purimawa Kanyata mujayue Purima wama Tamyata mujato Asyemyato Anitengawa Yajaseya Yisaitanlaya Yinaibham yomanga Kadaitengango Tangka'a Lurambhagavi Katina dhanago Ajambhyuyue Tangka'ra Nayandase Ngabhado'a Asong asongdo Tengkandopje Duanshoje lakau Dilashe Abhadayaro'a Vosraudopyen Luanchaunyue Puzojabhagami Dhammadabha Ayyambhyasirakali Adhi adhi Panchayue Ludambhagami Dhammadabha Dhimbhantaya Dhamboshita Yisirava Sakaitavnai Dura Nappa Myatayago Chechanchyoko Adhaujata Dura Sempa Dathaujaro I Tautoyi Elonga Diregu Yeluro'a Dharapwebhyu Belujabhagavi Ikamudhi Tesaliran Deyamango Paichyatete Tibyenayinda Borinyai Athagapa Pshepasetari Ekaammo Kutapoko Chayamlada Paraitako Asabhyuye Bhava Miyaswa Dhanarama Yenne Chayam